على كثير من عباده فاشكر. كانوا 3 إلى 2007 قناة عين التقيت البرنامج اسمه من السعودية وبرضو التحقت في شبكة راديو تونسي العرب القناة الرياضية كمراسل ميداني حاولت أجرب نفسي في الكورة اكتشفت أني ما أنفع إلا مشاهد يعني هو الإعلام واسع ومن المفيد أن تكتشف قدراتك. ဒီပိုင်းနဲ့အတွင်းဝင်ရောက်လာပါကလောက်ရဲ့အကျဉ်းအင်အားကိုတုံးမယ်လို့ချင်းချောက်ကြကြောင်းဆက်ဆွဲပြပါတယ်။နေသာလာပါရဲ့ရှင်တွေကဝင်ရမှာပါလိမ့်မယ်လို့ဒီတက်ကချေးချမှုဒုမဟုတ်အင်အားတုံးမှုအတွက်ရောင်းချင်းများရှိလို့ကြောင်းအဆင်ပြေလို့ပို့တောက်ကြတာတွေပါတယ်။ဗလန်မြာကဘသူဝါဆက်ဆွဲချက်ကိုညှင်းဆိုတာပြီးဒီပိုင်းနဲ့အတွင်းရောင်းရှိနေတာ။ဘုရင့်ဒီဝါရောင်းဝယ်ဖောက်ကားမှုတ